နိုင်ငံတော်သမရရဲ့လုပ်ပိုင်ခွင့်နဲ့ပတ်သက်တဲ့ပုံမှန်248ကားငယ်အပါအဝင်ပုံမှန်လေးခုကိုပြင်ဆင်ထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းတရက်ကိုပြည်အောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာမောင်သိန်းဦးဆောင်ပြီးလွှတ်တော်ကိုယ်စားလှယ်145ဦးကလက်မှတ်ရေးထိုးကပြည်အောင်စုလွှတ်တော်ကိုတင်သွင်းခဲ့တယ်လို့သိရပါဗျ။အဆိုပါဥပဒေမူကြမ်းကိုမတ်လ15ရက်နေ့ကပြည်အောင်စုလွှတ်တော်ရုံးမှာလက်ခံရရှိခဲ့ပြီးဥပဒေမူကြမ်းကိုစီစစ်ဖို့အတွက်ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်ဥပဒေကြမ်းကော်မတီဝင်အားလုံးပါဝင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းလေးလာစီစစ်ရေးပူးပေါင်းကော်မတီကိုဖွဲ့စည်းထားပြီးဖြစ်တယ်လို့လည်းပြည်အောင်စုလွှတ်တော်နိုင်ငံကဦးတည်ခွန်မြတ်ကမေလ29ရက်နေ့ကပြုလုပ်တဲ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုရှင်းလင်းတင်ပြခဲ့ပါတယ်တင်သွင်းခဲ့တဲ့ဥပဒေမူကြမ်းမှာသမရရဲ့လုပ်ပိုင်ခွင့်နဲ့ပတ်သက်တဲ့ပုံမှ248ကားငယ်ပုံမှ264ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးနဲ့သက်ဆိုင်တဲ့ပုံမှ322ရွေးကောက်ပွဲကော်မရှင်နဲ့သက်ဆိုင်တဲ့ပုံမှ402ခြေစင်းတို့ကိုပြင်ဆင်ဖို့တင်ပြခဲ့တာဖြစ်ပြီးပြင်ဆင်ထားတဲ့အသေးစိတ်ကိုဒေါက်တာမောင်သိန်းကအခုလိုပြောကြားခဲ့ပါတယ်။ဥပဒေပြုလွှတ်တော်များပြည်ထောင်စုအဆင့်နော်အဖွဲ့စည်းများရဲ့လှုပ်ဆောင်ကြရတာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီမညီအတိတ်ပဲဖွင့်ဆိုခြင်းဆိုပြီးတော့အစ်စ်ကိုထည့်လိုက်တယ်နောက်ဆုံးတစ်ချက်ကတော့၄ရက်နေပေါ့နော်၄ရက်နေခြေစင်းမှာ၄ရက်နေခြေစင်းမှာဆိုအလုံးတည်တဲ့အတိုင်းပဲအဲ့တော့ဒီရွေးကောက်ပွဲကော်မရှင်ကသူ့ကိုတောင်းပေးထားတဲ့၃ရက်ရှိတယ်အဲ့ဒီ၃ရက်ကဘာဖြစ်လဲဆိုရင်သူ့ရဲ့ဆုံးဖြတ်ချက်ဆောင်ရွက်ချက်ကအတီးဖြစ်စေရမယ်လို့ပြောတယ်နောက်အဲ့တော့အင်္ဂလိပ်ကအဲ့ခြေစင်းကိုရှေ့မှာပြင်လိုက်တယ်သူ့ရဲ့ဆောင်ရွက်ချက်ပေါ်ဥပဒေနဲ့အညီပြည်ထောင်စုလွှတ်တော်သူ့နော်အယူကမ်ပိန်းဝင်ရှိသည်ဆိုတဲ့စကားလုံးမျိုးထည့်လိုက်ဥပဒေပြုလွှတ်တော်ကြီးကအမြင့်ဆုံးလေအဲ့ဒီအမြင့်ဆုံးမဟုတ်ဘဲနဲ့အောက်တဆင့်အနေကနေပြီးတော့အကုန်လုံးကိုဆုံးဖြတ်တယ်ဆိုတာဒါမဖြစ်သင့်ဘူးလို့နော်ဒါကြောင့်မို့လို့ပါဖြစ်တယ်နောက်ပြီးတော့နောက်ထပ်ရည်ရွယ်ချက်တစ်ခုကတော့ဒီဘာကော်မတီဆိုရွေးကောက်ပွဲကော်မရှင်တက်လာသမျှအစိုးရပဲခန့်တာဖြစ်တဲ့အတွက်ကြောင့်အကဲအများဟိုဥပဒေဂျောင်းရတိန်းဆောင်တာရှိခဲ့လို့ရှိရင်အဲ့ဒီလူကသူတို့ဒီရွေးကောက်ပွဲကော်မရှင်ရဲ့ဆောင်ရွက်ချက်ဒီအပြည့်အပြတ်ဒီဖြစ်စီရမည်ဆိုတော့နောက်ထပ်ဆက်ပြီး complaint တက်လို့မရဥပဒေနဲ့ညီလဲတက်မရဘူးမညီလဲတက်မရဘူးဒါပေမဲ့ဘာကော်မဲဆိုလို့ရှိရင်ပြည်တော်စုဟိုဥပဒေလွှတ်တော်ကြီးကအမြင့်ဆုံးဖြစ်တဲ့အတွက်ကြောင့်သူကပဲနောက်ဆုံး finalize မှာအဆုံးဖြတ်ပေးစီရန်ရည်ရွယ်ချက်နဲ့ဒီဥပဒေပြောင်းခြင်းဖြစ်ပါအခုဥပဒေမူကြမ်းတင်သွင်းရတာဟာဖက်ဒရယ်စနစ်ကိုသွားတဲ့အချိန်မှာနိုင်ငံတော်သမ္မတမှအကုန်လုံးထိန်းချုပ်တဲ့စနစ်ရော့သွားအောင်တင်ရတာဖြစ်တယ်လို့လည်းဒေါက်တာမောင်သိန်းကဆက်လက်ပြောကြားခဲ့ပါတယ်။ဟို blue commons ဆိုလို့ရှိရင်ဟိုရှေ့ကနိုင်ငံတော်သမ္မတရဲ့ဟိုလှုပ်ဆောင်ချက်ဒီကြည့်လိုက်လို့ရှိရင်ဖက်ဒရယ်စနစ်ကိုသွားမယ်ဖြစ်တဲ့အတွက်ကြောင့်ဟိုနိုင်ငံတော်သမ္မတအကုန်လုံး control လုပ်တဲ့ဟိုပုံစံမျိုးကြောက်သွားအောင်ဒီဟိုဝန်ကြီးဌာနပါညာဟိုဒီနေ့တိုင်းဒေတာကြီးတင်မှာဝန်ကြီးဌာနအရေးအတွက်သတ်မှတ်တာတို့နာမည်သတ်မှတ်တာတို့အားတွေအားလုံးဝန်ကြီးချုပ်နဲ့တိုင်ပင်ရမယ်ဆိုပြီးတော့ဝန်ကြီးချုပ်ကိုဘာကော်မတီဆိုလို့ရှိရင်အလေးထားတဲ့ပုံစံပေါ့နော်တနည်းအားဖြင့်ဟိုနိုင်ငံတော်သမ္မတရဲ့ဟို top down ဆင်းလာတဲ့ဥစ္စာကိုရွှတ်ချလိုက်တာပါအဲ့ဒါတစ်ချက်ပေါ့နော်တိစောင်းမှုတွေရှိလာခဲ့ဆိုရင်ခုနဟိုနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးကနောက်ပြီးတော့ရွေးကောက်ပွဲကော်မရှင်ပေါ့အဲ့ဒီဥစ္စာမျိုးတွေကဘာဖြစ်လဲဆိုတော့အဲ့လိုတင်းဆောင်လေးတွေရှိလာခဲ့လို့ရှိရင်တော့ဒီဥစ္စာကိုတက်မှတ်ပေးဖို့ပဲပြီးခဲ့တဲ့ဒုတိယအကြိမ်ပြည်အောင်စုလွှတ်တော်ဆက်တဲ့ကြိမ်မြောက်ပုံမှန်အစည်းအဝေးကျင်းပစဉ်ကာလမှာလည်းပြည်အောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမှចောင်းကုန်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းကတိုင်းဒေသကြီးနဲ့ပြည်내ဝင်ကြီးချုပ်များရွေးချယ်ခန့်အပ်ခြင်းနဲ့ပတ်သက်တဲ့ပုံမှန်261ကိုပြင်ဆင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းတင်ပြခဲ့ပြီးအဆိုပါကိစ္စအားလက်ရှိဆောင်ရွက်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်ထဲမှာသာထည့်သွင်းဆောင်ရွက်ဖို့ပြည်သူ့လွှတ်တော်ကဆုံးဖြတ်ခဲ့ပြီးနောက်ပြည်အောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမှယခုဥပဒေမူကြမ်းကိုဆက်လက်တင်ပြလာတာလည်းဖြစ်ပါတယ်